သူ့လောက်ကဘာလဲတော့ what's his job photographer ဟုတ်လားအဲ့တိုင်းထွက်သွား ဟုတ် ဟုတ်ဘူးမဟုတ်ဘူးလေဘာမှလည်းတည်းထွက်တာအဲ့တိုင်းရောအဲ့လိုကြောင့်အားလုံးပဲ photographer photographer အဲ့တော့ကျွန်တော်ကြည့် fat tall ဟုတ် ဟုတ်နော် tall oh but photographer photographer ထောင်းပြီပါလေ fat tall grapher လေးတဲ့ထောင်းပြီ photographer တဝေတို့ထားစင်တူရေးချ photographer very good အဲ့ဒါပဲ photographer double ဆိုရင် photo ဖုန်းပါပြီအဲ့ဒါ double နောက်တစ်မျိုးအရှိပြောကြည့်ပါ photographer ခဏလေးမယွနေအောင်ကျွန်တော်လုပ်ပေးမယ်နော်ခဏလေးစိတ်ရှည်ပြီးတော့မှ clear ဖြစ်အောင်သွားမယ် double ဆိုရင်ဗာလဲနှစ်တန်နဲ့ဟာရေးဆိုမယ် photo အဲ့လိုအဲ့တိုင်းပဲလိုက်အဲ့တိုင်းလိုက်လို့ကိုထပ်လုပ်နေတဲ့ပုံစံမျိုးကောင်းတယ် photo ဟုတ်မယ်နောက်တစ်လိုက်လို့ကြအောင် photograph အဲ့မဲ့ space ကပဲပါပဲလေရှင်းပါမယ်နော် photograph မဟုတ်တော့ photograph အဲ့ဒါမဲ့ပြောလိုက်ပြီနော်တကယ်တမ်းက photo လို့ပြောမှသာလေအတူပေါ့နော်စလုံးဖြတ်ထားတဲ့အတူဆိုရင် photo အဲ့ဒါအတန်တော့အမှန်ဒါပေမဲ့စလုံးအရှိရေးတဲ့ခါကြလို့ရှိရင် TO ကတူလို့မထွက်တော့ဘူးဆရာလို့ဆိုမှာဘာတန်ထွက်တော့ဆိုရွှာဆောင်းထွက်တယ် tag နဲ့ထွက်တယ် photograph ဟုတ်ပြီနော်အဲ့တော့ရှေ့အတန်က phone နောက်က graph ဟုတ်တယ် photograph ဟုတ်ပြီနော်အဲ့ဒါကိုမြန်မြန်ရကြည့်လို့ရှိရင် tag လို့မဆွတ်နေတော့အဲ့ဒါမှထွက်မယ် photograph ဟုတ်လားphotograph အဲ့ဒါပေမဲ့ဓာတ်ပုံရိုက်တဲ့လူကိုကျွန်တော်ဘယ်လိုခေါ်လဲဆိုတော့ photograph လို့မခေါ်တော့ဘဲနဲ့ photographer လို့လည်းမခေါ်ဘဲနဲ့ photographer အဲ့ဒါဓာတ်ပုံရိုက်တဲ့အမှုပညာကြတော့ဘုလိုပဲလိုက်ရိုက်ပေးတာဗျာ။နောက်မင်္ဂလာဆောင်တွေဓာတ်ပုံရိုက်ပေးတာဗျာ။ဒါဘုဓာတ်ပုံတွေပါရိုက်တဲ့အမှုပညာဗျာ။အဲ့လိုလောက်စားတဲ့လူအဲ့လိုပြော photography ဟာဘုလိုဖြစ်တယ်အဲ့လိုပဲအတူတူပဲအဲ့ဒါဗာနဲ့သွားမလဲဆိုတော့photography သူကအတူတူပဲ4မှာပဲဖြစ်ကြရှင်းတယ်နော်အဲ့တော့ဒီနားလေးမှာနည်းနည်းသတိထားသေးချင်တာကအတန်ဒီအဲ့လိုကြောင်းတယ်လို့ပြောချင်တာအဲ့တော့ TO တို့ FO တို့စသဖြင့်ပါလာပြီး SO တို့ပါလာလို့ရှိရင် O ပါတိုင်းအဲ့လိုမထွက်ရအောင် O ပါလာလို့ရှိရင်အတန်လည်းထွက်လို့ရသေးတယ်ဆိုတော့ခေါင်းနဲ့ထည့်တာဟုတ်ပြီနော်အဲ့တော့ပထမတစ်ခုမှာကျတော့ photo ဆိုတော့ O တန်နဲ့ထွက်တာနောက်တစ်ခုကကျတော့ photograph ဆိုတော့ tag လို့ထွက်တာနောက်တစ်ခါကျတော့ဓာတ်ပုံရိုက်တဲ့လူကျတော့ photographer ဆိုတော့ TO ကိုယ်တိုင်ကဘာဖြစ်တာ all တန်ပြောင်းသွားတယ်ပဲနော်နောက် photography ဒီမှာဆိုလို့ရှိရင်လည်း photo သူကလည်းအဲ့လိုပဲအတန်လည်းပဲထွက်တာအဲ့ဒါလေးသတိထားပေး